18နှစ်ဝန်းကျင်ရပ်နားခဲ့ရတဲ့မြိတ်မြို့ကပြည်ပြည်ဆိုင်ရာ၅လီလံဈေးကိုဒေသတွင်း၅ရောင်းချသူတွေနဲ့ပြန်လည်စတင်ခဲ့ပါတယ်။ကိုအောင်ကျော်သတင်းပေးပို့ထားပါတယ်ရှင်။မြိတ်မြို့နယ်အင်းလေးမြိုင်စမှုဆောင်မှာရှိတဲ့ပြည်ပြည်ဆိုင်ရာ၅လီလံဈေးကို2000ခုနှစ်မှာစတင်ခဲ့တာဖြစ်ပြီး2002ခုနှစ်မေလမှာထိုင်းမြန်မာနယ်စပ်ပြဿနာကြောင့်နယ်စပ်ကုန်သွယ်မှုတွေရပ်ဆိုင်းခံခဲ့ရက၅လီလံဈေးလဲရနာခဲ့ရပါတယ်။အဲ့ဒီလိုအပြည်ပြည်ဆိုင်ရာ၅လီလံဈေးပြန်လည်ဖွင့်လှစ်နိုင်ဖို့အတွက်နိုင်ငံခြားယင်းနှီးမြှုပ်နှံမှုငွေဒေါ်လာတန်း30ခွင့်ပြုပေးဖို့ကိုလာရောက်ယင်းနှီးမြှုပ်နှံမဲ့ကုမ္ပဏီကတင်ပြထားပေမဲ့ပြည်ထောင်စုအစင်စိုက်ပျိုးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနရဲ့ခွင့်ပြုချက်ထောက်ခံရရှိဖို့ကိုကြံ့ကြာနေတယ်လို့လည်းသိရပါတယ်။ကျမတို့တန်းနေစေတောင်းနေဆိုတာလေကျမတို့ကရေလုံငန်းပို့ပြီးဖွံ့ဖြိုးတိုးတက်စေချင်လို့ကျမတို့တောင်းတာပေါ့နော်အဲကျမတို့ဒီတန်းနေစေဒီရင်းနှီးမြုံနယ်မလုပ်မယ်ဆိုကျမတို့တံတားကြီးတွေဟိုနှုံးနေဖြစ်နေတာကိုနှုံးနေဆဲမယ်နောက်တဲ့တံတားတွေထက်ချက်မယ်ကျမတို့ဒီတံမိုးမြစ်ဆက်ယုံတွေဒါတိဆောက်ဖို့အတွက်ကျမတို့တန်းနေစေတောင်းနေတာပါရှင်သူတို့ကရင်းနှီးမြုံနယ်ဘို့ဟိုကျမတို့လာချင်တာကိုဝင်ခွင့်မပြုဘူးဆိုတော့လေကျမတို့ဘာတတ်နိုင်မှာလဲပေါ့နော်ကျမတို့ဘာမှမတတ်နိုင်ဘူးပေါ့ဒီရှိပြီးသား infrastructure နဲ့ပဲကျမတို့ဒါသူ့အလေးနဲ့သူလှအောင်ကျမတို့ဒါလုတ်သွားမှာပေါ့ရှင်ဟုတ်ကဲ့ပြည်တွင်းမှာအပြည်ပြည်ဆိုင်ရာ၅လီလံဈေးမရှိတဲ့အတွက်ရေထွက်ကုန်တွေကိုထိုင်းနိုင်ငံကိုအဓိကတင်ပို့ရောင်းချနေရပြီးအဲ့ဒီလိုရောင်းချတဲ့နေရာမှာလုပ်ငန်းရှင်နဲ့သက်ဆိုင်ရာဌာနတွေကြားအဂရိလိုက်စားမှုတွေဖြစ်ပေါ်နေကရေထွက်ကုန်တင်ပို့မှုကနေနိုင်ငံတော်ကရရှိမဲ့အခွန်ငွေနှစ်စဉ်ဘီလီယံ150လောက်နှင်းနာနေတယ်လို့ဆိုပါတယ်ကုန်ချိတ်ကိုအမှန်မပြဘူးငါအမျိုးအစားကိုအမှန်မပြဘူးဒီပုံမှန်ဘာဖြစ်လဲဆိုတော့ကျွန်တော်တို့လုပ်ငန်းရှင်နဲ့ဌာနတွေကြားမှာအဲ့လိုပေါ့အဂတိတွေဖြစ်ပေါ်နေတာပေါ့အဂတိတချို့ကိစ္စလည်းအဲ့လိုအဂတိတွေဖြစ်ပေါ်ပြီးတော့ဒါတဖိတ်နိုင်ငံကိုရောက်သွားတာပေါ့အဲ့လိုမမမကန်အချစ်လင့်နဲ့ရောက်သွားတော့ဒီမှာဘာနစ်နာလဲဆိုတော့ဒီကနေအင်အားကြီးတဲ့လူတွေကမြေပြင်ခြေနေမှာများများဖမ်းဆီးပြီးလိုက်တဲ့အတွင်းကြောင့်ဒေသခံကမ်းနေရေလုံးသားတွေပထမထိခိုက်တယ်အဲ့လိုမမမကန်ဟိုသစ္စာရဲ့ဌာနဖွဲ့စည်းနေပေါင်းပြီးတော့တော့လကောင်းသူမဟုတ်အဲ့လိုတက်တက်မဲ့လောကမပေါင်းဘဲနဲ့ခိုးပြီးတော့တော့လောကောင်းပွားချစ်အဖြစ်တို့နိုင်ငံတော်မှာနှာလေးကကျွန်တော်ပြောဆိုပြီးအနည်းဆုံးဘီလီယံ150လောက်ကိုနစ်နာတယ်ကျွန်တော်တနေ့တိုင်းတိုင်းတိုင်းတွေကိုအခုလို၅လီလံစီကိုဒေတာရင်း၅ရောင်းချသူတွေနဲ့အောက်တိုဘာ26ရက်နေ့ကစပြီးပြန်လည်ဖွင့်လှစ်လိုက်တဲ့အတွက်ဒေတာရင်း၅ရောင်းချသူတွေအနေနဲ့အဆင်ပြေနေကြပြီးအပြည်ပြည်ဆိုင်ရာ၅လီလံစီဖြစ်ပေါ်လာဖို့ကိုလည်းမျှော်လင့်မှုတွေရှိနေပါတယ်ဟောလို့တော့ဖေမယားအောင်ပဲကြိုးစားပွဲရမှာပေါ့ကိုအလကောမတမျောတော့လေထမ်းမှာပယ်လက်တပြေတော့မတမလာရအတွက်ရာကျွန်တော်လို့တော့အလကောဆွာပေးရမယ်ပေါ့နော်ဇေကအောင်နေဆက်ပေးအောင်နေပေါ့အရင်ကတည်းကကျွန်တော်တို့ငှားလိလခဲတဲ့ရေကျွန်တော်တို့လုံလောဆော့ပဲကိုကြီးရဖေမယားကျွန်တော်တကယ်ကျေးဇူးတင်ရမြန်မာနိုင်ငံမှာအပြည်ပြည်ဆိုင်ရာငားလီလံစီမရှိတဲ့အတွက်ငားမျိုးတင်ဇာတဆုံးရှုံးနေရတဲ့ပတ်သက်ပြီးအချက်လက်ကောက်ယူလို့မရတဲ့အပြင်အစိုးရအနေနဲ့ရေထွက်ကုန်တင်ပို့ရာကနေရရှိမဲ့အခွန်ငွေတွေအတိအကျမရရှိပဲဆုံးရှုံးနေတာတွေရှိနေပါတယ်ဒါအပြင်ငားလီလံဈေးဖြစ်ပေါ်လာပါကဒေတာရင်းအလုတ်ကင်အခွင့်အလမ်းတွေတိုးပွားလာမှာဖြစ်တယ်လို့ထိုင်းနိုင်ငံမဟာချိုင်ငားလီလံဈေးမှာတွားရောက်လုတ်ကင်နေရတဲ့မြန်မာလုတ်သားတွေလည်းပြန်လည်ဝင်ရောက်လုတ်ကင်နိုင်မှာဖြစ်ပါတယ်ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါ